မင်္ဂလာပါရှင်။ဇူလိုင်လ25ရက်ကျန်းသာရေးနေ့အတွက်ရွှေရံကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ပထမဦးစွာတင်ဆက်ပေးမှာကတော့ရန်ကုန်နဲ့ပဲခူးတိုင်းဒေသကြီးအတွင်းရှိတာတမများကိုဘေးကင်းလုံခြုံမှုရှိစေရေးစစ်ဆေးဆောင်ရွက်တဲ့သတင်း။မြေကြီးများမြင့်တက်လာမှုအခြေအနေအရရန်ကုန်နဲ့ပဲခူးတိုင်းဒေသကြီးအတွင်းရှိတာတမများကိုဘေးကင်းလုံခြုံမှုရှိစေရေးနဲ့ရေဘေးကာကွယ်ရေးလုပ်ငန်းများကိုစံမဆောင်ရနေကြောင်းသိရပါတယ်။ရေဘေးကာကွယ်ရေးတာများရဲ့ကြံ့ခိုင်မှုနဲ့ရေဘေးကာကွယ်ရေးလုပ်ငန်းများကိုစိုက်ပျိုးရေး၊မွေးမြူရေးနဲ့စေမြောင်းဝင်ကြီးဌာနဒုတိယဝင်ကြီးဥပပိုလ်ချုပ်ကဇူလိုင်လ22ရက်ကလည်လံစစ်ဆေးခြင်းများလှူဆောင်ကြောင်းသိရပါဗျ။ဒုတိယဝင်ကြီးဟာရန်ကုန်တိုင်းဒေသကြီးတက်ကြီးမြို့နယ်ရှိအေယာဝတီအရှိဘကံအဖျောက်တောနေစင်အေယာဝတီမြေကန်ထိန်းသိမ်းခြင်းလုပ်ငန်းများအေယာဝတီအရှိဘကံအဖျောက်တောရှိရေကင်းစခန်းများနဲ့ရက်ွက်ကျွာရေကင်းစခန်းများတွင်အရေးပေါ်ပစ္စည်းများကြိုတင်စုဆောင်ထားရှိမှုရေဘေးကြိုတင်ကာကွယ်မှုလုပ်ငန်းဆောင်ရွက်နေမှုတို့ကိုစစ်ဆေးကြည့်ရှုကြရလို့သိရပါတယ်ရှင်ဆက်လက်တင်ဆက်ပေးမှာကတော့အမျိုးသမီး18ဦးအားပြည်ထစာအဖြစ်ခိုင်းစေခဲ့သူ2ဦးကိုအလုံးနဲ့ထောင်နဲ့15နှစ်ချမှတ်တဲ့တဲ့အမျိုးသမီး18ဦးအားပြည်ထစာအဖြစ်အတ္တမခိုင်းစေပြီးငွေကြေးအကျိုးမြတ်ကောင်းမှုဖြင့်ရယူရန်စီစဉ်ခဲ့သူ2ဦးကိုလူကုန်ကူးမှုဖြင့်အလုံးနဲ့ထောင်နဲ့ချမှတ်ခဲ့လို့မြန်မာနိုင်ငံရေးတပ်ဖွဲ့မှသိရပါတယ်ရန်ကုန်တိုင်းဒေသကြီးသင်္ကန်းချုံမြို့နယ်တန့်စင်မော်ခေါ်မာမီနဲ့ဝင်းကျော်သူတို့ဟာရန်ကုန်တိုင်းဒေသကြီးတကုံမြို့တိစိတ်ကမ်းမြို့နယ်မင်းကလေး18ဦးကိုသင်္ကန်းချုံမြို့နယ်သူဝနာ29ရပ်ကွက်တောင်ထိပ်ပန်းလမ်းရှိနေအိမ်တွင်ပိတ်လောင်ထားပြီးပြည်ထစာလုပ်ငန်းတွင်အတ္တမခိုင်းစေကရရှိတဲ့ငွေကြေးအကျိုးမြတ်အားခေါင်းပုံဖြတ်ရယူရန်စီစဉ်ခဲ့တာကြောင့်ပြစ်မှုကျူးလွန်တဲ့အထက်ခံ2ဦးကိုလူကုန်ကူးမှုတားဆီးနေနေရေးဥပဒေပုံမှန်35အရာအလုံးနှစ်ထောင်နဲ့15နှစ်စီကြာခံစေရန်သင်္ကန်းချုံခရိုင်တရားရုံးကဇူလိုင်လ22ရက်တွင်အမိန့်ချမှတ်ခဲ့ကြောင်းသိရှိရပါတယ်ရှင်နောက်ဆုံးတင်ဆက်ပေးမှာကတော့အထူးဆက်ချုပ်နေ6မျိုးတို့ကိုတင် जा ပို့ချပေးမယ်အာအီးနီးပညာသင်တန်းဖွင့်လှစ်မယ်ဆိုတဲ့တင် Supervisor Level Industrial Engineering အာအီးနီးပညာသင်တန်းအမှတ်စဉ်81ကိုရန်ကုန်မြို့မှာဖွင့်လှစ်တင် जा ပေးသွားမယ်လို့မြန်မာနိုင်ငံအထက်ချုပ်လုပ်ငန်းများအသင်းမှသိရပါတယ်အစိုးရနီးပညာသင်တန်းကိုဇူလိုင်လ29ရက်မှာဩဂတ်စ်လ9ရက်အထိဖွင့်လှစ်တင် जा ပေးမှာဖြစ်ပြီးသင်တန်းတွင်ကမ္ဘာတဝန်းရှိအထက်ချုပ်လုပ်ငန်းများရဲ့လက်ရှိအခြေအနေနဲ့line balance အရေးကြီးပုံစီမံခန့်ခွဲသူရဲ့အခန့်ကဏ္ဍများအကြောင်းထုတ်လုပ်မှုဒီဇိုင်းများအဝတ်အထည်များထုတ်လုပ်စဉ်ခွဲခြမ်းစိပြခြင်းလုပ်ငန်းလေပတ်မှုနှုတ်များချိန်မြင့်တဲ့သက်ဆိုင်တဲ့ဗဟုသုတများလက်တွေ့ကွင်းဆင်လေ့လာခြင်းတို့ကိုအတွေ့အကြုံရှိတဲ့ဆရာမများကသင်ကြားပေးတော်မှာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်အစိမ့်မြင့်မော်တာစချုပ်တင်တဲ့အမှတ်စဉ်9ကိုလည်းဇွန်လ24ရက်မှဇူလိုင်လ5ရက်အထိဖွင့်လှစ်တင်ကြားပေးခဲ့ပြီးအစိုးရတင်တဲ့မှာလည်းအထည်များရဲ့အစိပ်ပိုင်းများဖြစ်တဲ့အိတ်ဖုံ၊ခယူပတ်၊ပခုံးတောင်၊အိတ်ကပ်၊ဖောက်အိတ်ပုံစံအမျိုးမျိုး၊ရိုးရိုးစစ်တန်းနီး၊ဆစ်ပြောက်တန်းနီး၊အမျိုးသားဝေကြစီ၊တင်မောသားရှာချုံနီး၊ရှိန်ကြီးလက်ရှိတလုံးချုံနီး၊ခပတ်ပါတဲ့အက်စကတ်တစ်ထဲလုံးချုံနီးများနဲ့အထူးစစ်ချုံနီး6မျိုးတို့ကိုတင် जा ပို့ချပေးခဲ့ကြောင်းသိရပါရရှင်ပရိသတ်များရှင်ကျမတို့ရှင်ကုန်မီဒီယာကနေရန်ကုန်တိုင်းဒေသကြီးတွင်မှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။